ပြီးခဲ့တဲ့ရာသီရဲ့ဖိလစ်ပိုင်ချန်ပီယံဟောင်းကိုအခုလိုမျိုးပြေးမလို့လှုပ်ပြီးတော့နောက်လှည့်ပြီးတော့အလှကြီးတူးမှန်ဖမ်းပြသွားတာ Oh my god ဘရူစကိုကတော်တော်တိုးတက်လာရဲ့ဒါရင်မဲလားဆိုတော့မဟုတ်ဘူးတူးတိုင်းဝေါ်ချန်ပီယံလင်းနဲ့ဖိလစ်ပိုင်မှာလက်ရှိစိုးနေတဲ့ဆန်ဖူရဲ့ခြောက်နှစ်ကောင်ပေါင်းပြီးတော့အခုလိုမျိုးဘက်လိုင်းထီကိုမတ်စမန်ကိုဝင်လုံးတာအဲ့ဒီအချိန်မှာဘရူစကိုလှုပ်သွားတဲ့တပေါက်ကလုံးဝအလှကြီးကမ္ဘာချန်ပီယံနှစ်ယောက်ကဘရူစကိုရဲ့အောက်ပလေးတစ်ပေါက်မှာတကယ်ယူပြီးဘရူစကိုကတော်တော်တိုးတက်လာတယ်တကယ်ကောင်းတာဒါမဲ့ကျွန်တော်ပြောချင်တာကဘရူစကိုအကြောင်းမဟုတ်ဘူးဖိလစ်ပင်းနေဆော့သွားတဲ့ group play style တစ်ခုကိုပြောပြချင်တာဒီ group အကြောင်းကိုမပြောခင်မှာလက်ရှိအကြောင်းကိုနည်းနည်းပြောပြမယ်လက်ရှိမက်တာကဘလို့ဖြစ်လဲဆိုတော့ AOE ultimate ခူးတောင်းများတဲ့ကောင်တွေထပ်စားလို့ရှိရင်ခြောင်တွေ ruby တွေဂျောဟတ်တွေဒါမျိုးခူးတောင်းနေတဲ့ကောင်တွေကိုတုံးပြီးတော့စင်ကယ်တားကပုံစံမျိုးရရင်ရတဲ့နေရာမှာတန်းဖြတ်ဒါမျိုး high dots လိုမျိုးအမားကောင်နေဆိုလို့ရှိရင်လည်းရရင်ရသလိုမျိုး back up ပါလို့ရှိရင်တန်းပြီးတော့ဖြတ်တယ်အဲ့လိုမျိုးခူးတောင်းနေပြီးတော့ stand ကိုခဏခဏတုံးလို့ရတဲ့ကောင်တွေကိုအသင်းကြီးတွေကပို့ပြီးတော့ကြိုက်တယ်တာတဲ့ battery ဆိုလို့ရှိရင်လည်းတာတဲ့မဆခင်နေမှာ back up ရှိပြီဆိုတာနဲ့တွေ့ရင်တွေ့ရဲ့နေရာမှာဖမ်းနေသူတို့ခူးတောင်းကနည်းနည်းလေးဆိုတော့ spare တွေကလည်းပြန်ရတာလွယ်တယ်ပြန်ပွဲကြီးတွေမှာကြတော့ဗျာအဲ့လိုမျိုး mass man တွေ mage တွေကိုအိမ်ဖို့ကခက်တယ်အဲ့အတွက်ကြောင့်မလို့ရှေ့က front line အကောင်တွေကိုရရင်ရသလိုဘက်ကရှိရနဲ့တန်းပြီးတော့ဖြတ်ရင်ဖြတ်တယ်မဖြတ်ရင် spare တောင်းတယ်အဲ့လိုမျိုးဒါကလက်ရှိအခြေအနေမှာ ruby ဂျောဟတ်ချောင်းဒါမျိုးကောင်တွေကိုအလုံးလုံးနိုင်တဲ့အသင်းကတော်တော် strong တယ်အဲ့လိုအခြေအနေမျိုးမှာ grow exp တွေကဒီနောက်ပိုင်းမှာပြန်ပြီးတော့တုံးလာကြတယ် grow exp ကိုဘယ်လိုတုံးလဲဆိုတာကျွန်တော်နည်းနည်းလေးပြောပြပေးမယ်ပထမဆုံးအနေနဲ့လက်ရှိမက်တာရဲ့ strong ပါတယ်ဆိုတော့ချောင်းတွေ ruby တွေဂျောဟတ်တွေဒီကောင်တွေအကုန်လုံးကို grow နဲ့ရှင်းလို့ရတယ်ကျွန်တော်ရှေ့ဗီဒီယိုတွေမှာပြောသလိုပဲပြိုင်ပွဲတွေမှာကအဲ့လိုမျိုးရှေ့က front liner ကိုကြော်ပြီးတော့နောက်ကကောင်တွေကို mass man တွေ mage တွေကိုအိမ်ဖို့ကအရန်ခတ်တယ်အဲ့တော့များသောအားဖြင့်ကရှေ့မှာပြောသလိုပဲ front liner တွေကိုဖြတ်ဆွဲတယ်ဖြတ်ကန်တယ်အခြေအနေပေါ်မူသည်ရဲ့အဲ့ဒါကြောင့်မို့လို့ချောင်းပေးပြီးတော့ front liner မဖွင့်ဖို့အတွက်ကိုကရော့ကိုအဓိကထားပြီးတော့ထုတ်ချလိုက်တယ်ဒါမင်းနဲ့ဆိုတော့လင်းကိုလည်းကောင်းတာသလိုခြုံတစ်ခုတစ်ခုဝင်မယ်ဆိုလို့ရှိရင်လည်း scale 1 aim mute ကိုအဓိကထားတော့တော့အဲ့ဒီအားခိုးရဲ့ front liner ကိုဖြက်ဖြက်ကန်တဲ့အကွက်ကဆော့လို့မရဘူးပြီးတော့ Bruce Go ကလည်းခြုံနေဆိုမဝင်ဘူးကရော့ကအဓိကမတ်ဖွင့်တာပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်ခြုံဆော့တဲ့ကောင်ဘက်ကပြန်ကြည့်မယ်ဆိုလို့ရှိရင် okay ကွာကရော့ကိုအဆင်မပြေဘူးတခြားကောင်ကိုကြော်ပြီးတော့ကန်မယ်ဆိုလို့ရှိရင်လည်းဒီ garage က backup stand ပုံစံမျိုး AOE နဲ့ပြန်ထောက်ထားပြန်ရော brother တို့မြင်တာအောင်နောက်ထပ် clip တစ်ခုကိုထပ်ပြမယ်ဒီမှာဆိုလို့ရှိရင် echo ဘက်ကတော်တော်လေးကိုတိုင်ပတ်နေပြီချောင်းကအဲ့လိုမျိုးဘလို့မှကန်လို့မရတဲ့အဆုံးမှာ whole ဘက် backline အထိကို roger ကိုအသိအတိုးပြီးတော့ပြေးကန်နေချောင်းကအဲ့လိုမျိုးအလှကြီးပြေးကန်ပေမဲ့လည်း garage ကဒါမျိုး backup stand ပြန်ထောက်ထားလို့ရတယ်တော်တော်ကောင်းတယ်အဲအတွက်ကြောင့်မလို့ garage EHP က damage နဲ့ဆိုတော့ bad damage လဲထွက်တယ်လင်းလိုမျိုးအဆက်ဆင်တွေကိုလည်းအကန့်စလုပ်လို့ကောင်းတယ်ပြီးလို့ရှိရင်တာတဲ့အင်ပတ်လည်းထွက်တယ်ကျွန်တော်ရှေ့မှာပြောသလိုပဲမတ်တေဘာတွေဖွင့်မယ်ဆိုလို့ရှိရင်လည်းအင်မြူပါတဲ့အတွက်တန်းဖြတ်ရတာခက်တယ်ချောင်းတွေ ruby တွေကို grow နဲ့ရှင်ချလို့မရဘူးလို့တော့ကျွန်တော်မဆိုလို့ဘူးချောင်းဆိုတဲ့ hero ကမခန်းနဲ့ကောင်းရင်ကောင်းသလိုကြိုက်တဲ့အချိန်ဆော့လို့ရတယ်ဒါပေမဲ့လည်းဗျာအဲ့လိုမျိုး grow အင်မြူကိုပြီးအောင်စောင့်ပြီးတော့မှဒေကြီးဖြတ်ကန်ရဲတဲ့ဆန်ဖို့လို့ချောင်းမျိုးတော်မှခံရရဆိုတော့ brother တို့စဉ်းစားလိုက်တော့ဆော့ရတာတော်တော်ကြီးတော့ခက်မှာတေးချတယ်။ Okay ပါဗျ။ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တယောက်ရှင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်။ဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်ဗီဒီယိုတွေမှာပြန်လည်တွေ့ကြတာပေါ့။အော်ဒါနဲ့ပြောပြရအောင်မယ်။ကျွန်တော်ရဲ့ follower 100k ပြည့်တော့မယ်နော်။ 100k ပြည့်လို့ရှိရင် brother တို့အတွက် surprise တစ်ခုရှိတယ်။အဲ့ဒါပြည့်ကနင်းပါပဲ။တင်တော့မယ်ပေါ့နော်။ဒါပါပဲ။ကျေးဇူးများကြီးတင်ပါတယ်။